အားလုံးပဲမင်္ဂလာပါမနေ့က6-3ပေါ့နော်ဒီမှာ6ပတ်တီးပြီးတော့ main or ထိုးရလို့လေဒီစား3ဒီစားပေါ့နော်ဒီကွက်ဒီပါလိုက်ချင်းနဲ့ကပ်ပြီးတော့လဲထွက်သွားပါတယ်နေ့ကချင်းပေါ့နော်ဒီနေ့10ရက်နေ့ဒီနေ့10ရက်4လ2026မနေ့ညအတွက်နေ့4ချိန်နေ့4ပတ်တီကြိုက်တယ်ကပတ်တီပတ်နိုင်ပါတယ်နေ့4ချိန်နေ့4ပတ်တီနေ့1နေ့6နေ့3နေ့8 4 1 4 6 4 3 4 8ပါနှစ်1ပြန်ကြပါတော့ပြန်ကြိုက်ပါတယ်နှစ်1ရယ်4 6ရယ် main or ပါဒါကဒီနေ့အတွက်ပါဒီနေ့နောက်ဆုံးပေးအိတ်နဲ့လွယ်ပါမယ်အားလုံးပဲဒီနေ့လည်းပေါက်ကြပါစေ channel လေးကို like and subscribe လုပ်ပြီးတော့ share ပေးကြပါအောင်ကျေးဇူးတင်ပါတယ်